အားလုံးပဲမင်္ဂလာပါ my tv မြန်မာမှာပြန်လဲကြိုဆိုပါတယ်ကျွန်တော်ရေဟောအတီပါဟုတ်ကဲ့ပါကျွန်တော်ဒီနေ့အဲ share နေ့မနက်ပိုင်းအစီအစဉ်လေးပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်သတင်းလေးတွေအရင်စပြောမယ်ပေါ့နော်မန္တလေးပတိန်ကြီးမြို့နယ်တွေကကာကင်းတချို့ကိုထိုးသိမ်းစင်နေတယ်လို့သိရပါတယ်ဖျောင်းတောင်ကြားကရွှေဆက်ရုံကိုတိမ့်ပိုက်လိုက်ပြီလို့လည်းသိရပါတယ်။နောက်တစ်ခါပြင်ဦးလင်းဝန်ဝင်ကိကိုဖွင့်ပေးလိုက်ပါပြီ။အခုရတနာဘုံစိုက်ဘာစီးတီးတက်တော်မှာစစ်တပ်ကခန်းစစ်ပြင်နေပါတယ်။အဲဒီကကျောင်းသားတွေနဲ့ဒါဆရာတွေတချို့ပေါ့နော်။ထွက်ခွာသွားပြီလို့သိရပါတယ်။အဲ့တော့ပြင်ဦးလင်းလှုပ်နေပြီပေါ့နော်။နောက်တစ်ခါဗမော်ကို KN ကဒါထိုးစစ်ဆနေပါပြီ။ဗမောထိုးစစ်ဆနေပါပြီအထိုးအတူပါပဲကျွန်တော်တို့ချင်းပြည်နယ်ဟာခါကိုလည်းဒါထိုးစစ်ဆပါတော့မယ်နော်အဲ့တော့စည်သတင်းအနေနဲ့ကတော့ဒီလောက်ပဲပေါ့နော်ဒီလောက်ပဲဘာဖြစ်လို့ဆိုတော့ကျွန်တော်ဒီမှာနည်းနည်းလေးကျွန်တော်မိတ်ဆွေတွေကိုကျွန်တော်စစ်တပ်ရဲ့အကြောင်းကိုနည်းနည်းပြောစရာရှိလို့ပေါ့နော်အဲ့တော့ဗာလဲဆိုတော့ရင်းမြစ်နိုင်ဆိုတာကအခုပြီးခဲ့တဲ့ဒါကျွန်တော်တို့ရှမ်းမြောက်မှာအတုံးမကြလို့ဆိုပြီးဖြုတ်လိုက်တဲ့ဆက်တွေ့အဲကကဆက်ကပေါ့နော်ဆက်တော်ကြီးညွှန်ကြားရေးမှူးရုံးကညွှန်မှုပေါ့ဗျာညွှန်မှုသူ့ကိုဖြုတ်လိုက်တယ်သူ့ကိုဖြုတ်လိုက်ပြီးတော့မှအဲသူကဘယ်လောက်ကြာလဲဆိုတော့ဟိုလောက်ပဲကြာတယ်4လ5လလောက်ပဲကြာတယ်နော်သူတက်တန်းသိမ့်မရှိလိုက်ဘူးနော်အဲ့တော့မင်းအွန်လိုင်းစစ်တပ်ထဲမှာရှိနေတယ်ဘူချုပ်တွေကတော့တက်တန်းသိမ့်မရှိဘူးဗျာနော်အခုနောက်ပိုင်းကတက်တန်းသိမ့်မရှိဘူး4လ5လလောက်ပဲကြာတယ်ပေါ့နော်အမှန်ကသူကအဲ့ဘူချုပ်ရဲမြင့်နိုင်ကသူတက်မှာမဟုတ်ဘူးတက်မှာကိုကိုတန်တက်မှာနော်ကိုတန်တက်ပဲနဲ့အခုရဲမြင့်နိုင်ကိုပေးတယ်ပေါ့ရဲမြင့်နိုင်ကဘယ်ကလာတာလဲဆိုတော့ကျွန်တော်တို့တာဆာအဆိုတာကစက်တွေရဲ့ electronic အကြောင်းကသူကအကြောင်းကြီးပြင်ဦးလင်ပေါ့နော်ပြင်ဦးလင်မှာရှိတယ်အဲ့ဒီကနေသူကလာတာအဲ့တော့သူမကိုင်းတွင်နိုင်တာပေါ့နော်လာရှိုးကျွန်တော်တို့လာရှိုးမှာတန်တက်ရှိတယ်အာဆာခွန်နဲ့အဲလာဆာတာခွန်ပေါ့နော်အိုက်တက်တွေကကြာသွားတော့အိုက်တက်တွေကြာသွားတော့ဒါသူကိုင်တွယ်မှုညံ့ပြင်းနေပေါ့နော်အဲ့လိုနဲ့ဒါဖြုတ်လိုက်တယ်ပေါ့နော်အခုနောက်တက်တဲ့ကောင်ကဘာလဲဆိုတော့ဆွေတူရာတဲ့ဆွေတူရာဆိုတဲ့ကောင်အဲ့ဆွေတူရာဆိုတဲ့ကောင်တက်လာတော့ကျွန်တော်တို့ကစုံစမ်းကြည့်လိုက်တော့ဆွေတူရာဆိုတော့ဝမ်းသာသွားတယ်ဘာလို့လဲဆိုတော့ဆွေတူရာဆိုတဲ့ကောင်ကသူဘိုးကြီးဖြစ်တယ်ကကပတိန်ဘိုးရတယ်ကသူက G3 ဘိုးရတယ်က G3 G2 အဲနောက်ပဲ G1 အဲနောက်တစ်ခါကာနေကြီးအခုနောက်ဆုံးညှို့မှုစေယုံပေါ်မှာနေရဒီကောင်အောက်ရှိတက်တဲ့ဒီကောင်ရောက်တဲ့ကောင်မဟုတ်ဘူးအဲ့လိုကောင်မျိုးနော်အဲ့လိုကောင်မျိုးဒီကောင်ကပြောရရင်အထပ်ဖားအောက်ဖီကောင်ထပ်ဖားအောက်ဖီကောင်နောက်တစ်ခုကကျွန်တော်တို့ကြားသိရတလောက်ကဒီကောင်ကအဲစနစ်တကျနှမ်းဖြူတဲ့ကောင်လို့ပြောတယ်စနစ်တကျနှမ်းဖြူတဲ့ကောင်ပေါ့နော်ပတ်ဆံအရန်အရှာလဲတော်တယ်နော်သူကဘယ်ကနေစလဲဆိုတော့သူအဲ G1 ဘွားတော့ FOC ဘွားပေါ့နော် FOC ဘွားအဲ့ဌာနနေပြီးတော့မှကျွန်တော်တို့သူတို့ကက်ကဆက်မှာဌာနစုလေးတွေရှိတယ်ဌာနစုလေးတွေပေါင်းလိုက်လို့ရှိရင်ဆိုတော့ဌာနကြီးတစ်ခုဖြစ်တာပေါ့အဲ့ဌာနကြီးကဌာနမှုဘွားနေအခုသူကညွန်မှုဖြစ်တာပေါ့ဗျာညွန်မှုဖြစ်တာဟောက်စားဗျာနားဟောက်စားသူကအထက်ကိုဖိတယ်အောက်ကိုဖားတယ်အဲစနစ်တကျနှမ်းဖြူတဲ့ကောင်ပေါ့နော်နှမ်းဖြူတဲ့ကောင်အဲ့လိုကောင်မျိုးဖြစ်တဲ့အတွက်သူကအခုသူရဲ့ senior တွေကာနေကြီးတွေရှိတယ်သူ ਨੇ level သူ့ထက် senior ကြတာပေါ့เนาะအစင်းကတော့အတူတူပဲဒါပေမဲ့သူ့ထက် senior ကြတယ်အဲ့လိုဘုံမူကြီးဖူးကာနေကြီးတွေရှိတယ်ပေါ့เนาะအဲ့ဒီအများကြီးတွေကမှဒီကောင်ကအဲ့လိုကြော်တက်ပြီးတော့မှဒါညှို့မှုဖြစ်သွားတယ်ဆိုတော့အဖားအရန်တော်တယ်ငကိုတွေကလည်းသူတို့ဆက်သွေးရေးမှာအဖားတော်တဲ့ကောင်အောက်ကိုတော့ဟောက်စားပဲဒီကောင်အဲ့ဒါမျိုးထပ်ဖားအောက်ဖိစနစ်တကျနှမ်းပြူတဲ့ကောင်ပေါ့เนาะအဲ့လိုကောင်မျိုးတက်တော့ဟိုကောင်းတာပေါ့ဗျာကျွန်တော်တို့အတွက်เนาะဟိုကောင်းတာပေါ့အဲ့တော့အဲရဲမြင့်နိုင်ပါလို့အဖြုတ်ခံရလဲဆိုတော့ကျွန်တော်တို့ဒီနေ့ကလည်းပြောခဲ့တယ်ပေါ့နော်ဒါပေမဲ့အခုထပ်သိရတဲ့ဟာကသူကဒီလိုပဲဆက်သွေးစနစ်ကောင်းကောင်းမတီးဆောက်နိုင်လို့ကြားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအဲမာမိတ်တက်တွေကအရင်ဆုံးချိန်လင်းနှစ်တက်ကိုတိုက်ပြီးတော့မှဒီတိုင်းစစ်ဌာနချုပ်ရဲ့ဟိုပေါ့နော်လက်တွေဖြစ်တဲ့ကျွန်တော်တို့ဒီလက်ယုံတက်တွေကိုအရင်တိုက်ပြတာအရင်တိုက်တော့အဲ့မှာဆက်သွေးကြီးပါပါသွားတာပေါ့နော်ဆက်သွေးကြီးကပါသွားတဲ့ခါကျတော့ဒီတိုင်းစစ်ဌာနကြီးကထီးကြံသွားတယ်ကထီးကြံသွားတဲ့ဆက်သွေးကြီးစနစ်တွေတိတ်မကောင်းတော့ဘူးအဲ့တော့အဲသူတို့ဒီ
ကျွန်တော်စုံစမ်းရတဲ့အရာရှိတွေပြောတော့သူကဆက်သွယ်ရေးအဲနောက်ဆုံးပုံစံပေါ့နော်အရန်ဆက်သွယ်ရေးပေါ့အရန်ဆက်သွယ်ရေးမျိုးအဲထားတာအားနည်းတယ်လို့ပြောတယ်ပေါ့နော်အဲအဲ့လိုနေထားမျိုးတွေ့ရတယ်ဒီအားစားခွန်လည်းကောင်းကောင်းမကန်တွင်နိုင်ပေါ့နော်အဲ့တော့ MND ကလက်ရုံးတက်တွေကိုအရင်ဆုံးဖြတ်တောက်ပိတ်ဆို့တားဆီးဒါချိန်မုန်းလိုက်တဲ့အချိန်မှာတိုင်းရအထီးကျန်သွားတယ်အဲဒါပေမဲ့အရန်ဆက်သွယ်ရေးစနစ်တွေကိုကောင်းကောင်းမလုပ်နိုင်တဲ့အတွက်ဒီကောင်းကိုအဲဖမ်းနေပေါ့နော်နောက်တစ်ခုကသတင်းတွေပေါက်ကြားမှုပေါ့နော်သတင်းတွေပေါက်ကြားမှုနဲ့လည်းဒါဒီကောင်းကိုဖြုတ်တယ်ပေါ့ဗျာအဲ့လိုနဲ့အဲ့လိုဖြစ်သွားတာပေါ့နော်အဓိကတော့အဲကျွန်တော်တို့ဒီတက်မှာလဲစေးရုံတို့အဲလာစာယာတို့အဲအဲ့လိုမျိုးပေါ့နော်အဲကျွန်တော်အဲ့လိုမျိုးတက်တွေထဲစာလို့ရှိရင်ဒီဆက်သွယ်ရေးတက်တွေကအဓိကကျတယ်ဘာလို့လဲဆက်သွယ်ရေးကျွန်တော်တိုင်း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 မှာဆက်သွယ်ရေးတက်တက်အများအားထားရှိတယ်အဲ့ဒါဘာလဲဆိုတော့ကကကြီးနဲ့တိုင်းရိုက်သူတို့အလုံးလုံးလို့ရအောင်အဲ့ဆက်သွယ်ရေးတက်တွေစတေရှင်တွေရှိတယ်ဗျာဆက်သွယ်ရေးတက်အဲ့စတေရှင်တွေကိုဖြတ်စည်းလိုက်တာနဲ့ဒီကောင်တွေရဲ့ဟာတွေအကုန်လုံးဆက်သွယ်မှုကွန်ရက်တွေပြတ်တောက်ပုံပေါ့နော်နောက်တစ်ခုရှိသေးတာဘာလဲဆိုတော့အဲ့ဒီဆက်သွယ်ရေးတက်တွေကိုမဖြူရင်အောက်မှာမြေအောက်ကေဘယ်တွေရှိတယ် fiber တွေနော်အဲ့မြေအောက်ကေဘယ်တွေကိုဖြတ်ရင်လည်းဒီကောင်တွေရဲ့ဆက်သွယ်ရေးတွေကပြတ်တောက်သွားနိုင်တယ်ပေါ့အဓိကကတော့ station တွေကိုဖြတ်လိုက်ရင်ပြီးတာပါအခု last show မှာလုပ်သွားတာကတော့အဲဆက်သွယ်ရေးစနစ်တွေကိုရိုက်ချိုးသွားတယ်လို့ကျွန်တော်တော့ထင်တယ်ပေါ့နော်အဲ့ဒါကြောင့်ဆက်သွယ်ရေးညှို့မှုကိုဒါဆုံးခုံလုပ်ပြီးတော့မှဖြုတ်ပြစ်တဲ့သဘောတွေ့ရတယ်ပေါ့နော်အဲ့တော့ဒီဆက်သွယ်ရေးတက်တွေကလည်းအဓိကတော့ငွေရှာပြီးတော့မှရက်တည်ကြတဲ့တက်တွေပေါ့ဗျာနော်ငွေအဓိကရှာတဲ့အကောင်နေစစ်လဲမတိုက်ရဘူးဘယ်ကနေငွေရာလန်းရှိမလဲဆိုပြီးတော့လိုက်ရှာနေတဲ့အကောင်နေဖြစ်တယ်ပေါ့နော်အဲ့တော့ငွေဘယ်လိုရှာလဲငွေဘယ်လိုရှာလဲဆိုတော့ကျွန်တော်ဒါပြောပြမယ်နော်သူကတက်ဘတ်ဂျက်ရဲ့ဒီဆက်သွယ်ရေးဘတ်ဂျက်ပေါ့နော်ဆက်သွယ်ရေးဘတ်ဂျက်ရဲ့25ရာခိုင်နှုန်းကိုကကဆက်ကရတယ်အဲဘယ်ကနေရလဲဆိုတော့ဒီအရက်ဘက်ကို fiber ကြိုးတွေငှားတာတွေကရတယ်။နောက်အရင်ကအဲ network တွေကကျွန်တော်တို့ကတက်မှာပဲရှိရအောင်။အဲ့တော့အရက်ဘက်တွေကိုအဲ့ဒီအရက်ဘက်တွေကအဲ့ network တွေငှားတယ်။နောက်တစ်ခါ single ကိစ္စတွေကရတယ်။နောက်ဥပိုင်ပေါ့နော်ဆက်သွယ်ရေးနဲ့ပတ်သက်တဲ့ဥပိုင်ကလုံနေတဲ့အဲဟာတွေပေါ့နော်အဲ့ဒါတွေကရတယ်။အရင်တော့ဆို MBC လို့ပါလို့ပေါ့နော်။အဲအဲ့လိုမျိုးနေရာမျိုးတွေကရတယ်။အဲနောက်တစ်ခုကလည်းဆိုတော့ကျွန်တော်တို့အခုနောက်ပိုင်းဆို mind day ပေါ့နော်။ mind day မှာလည်းဒီကျွန်တော်တို့ကက်ကဆက်ကပတ်သက်ဆက်နွယ်မှုတွေအများကြီးရှိတယ်ပေါ့နော်အဲ့ဒီကလည်းငွေတွေဝင်နေပေါ့နော်နောက်တစ်ခုကတော့ဟာသတွေပေါ့နော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ရက်ဘတ်ဆော့လို့ရေးလုပ်ငန်းတွေနောက်924ရေးလုပ်ငန်းတွေလုပ်တဲ့အခါမှာကျွန်တော်ကေဘယ်ပေါ့မီယော fiber ကေဘယ်ကြိုးတွေပြတ်တာမျိုးတွေရှိတယ်အဲအဲ့လိုပြတ်သွားဆိုဒီကောင်တွေကဘုရားပွဲတွေ့တာပဲနော်ဘုရားပွဲတွေ့တာပဲအဲ့ဒီကနေငွေတွေရတယ်အဲ့တော့အဲ့ဒီခါတော့သူတို့ကအဲဟာသအနေနဲ့ဘယ်လိုပြောလဲဆိုတော့ဘုရားပွဲကျိုးဆက်လို့ခေါ်တယ်ဘုရားပွဲကျိုးဆက်ဘုရားပွဲကျိုးဆက်နဲ့ရိုးရိုးကျိုးဆက်ရိုးရိုးကျိုးဆက်ဆိုတာကစီမံချက်ရှိလို့ကျိုးဆက်ရတာဗျာ။ဖျားပွဲကျိုးဆက်ဆိုတာကအဲ့လိုကုမ္ပဏီတွေဘာတွေအရက်ဘက်ကုမ္ပဏီတွေကနေပြီးတော့တစ်စုံတစ်ခုပေါ့နော်။အဲစီမံကိန်းတစ်ခုခုကြောင့်ဒီအောက်ကနေပြီးတော့ဒီပဲကျိုးတွေပြတ်သွားတဲ့အခါမျိုးမှာအဆန်အကြီးကျယ်ရ။အဲ့ဒါတွေကဘယ်လိုပြောနိုင်ငံရေးနိုင်ငံရဲ့ budget တွေကိုဘယ်လိုအကြီးကျယ်တွေပြောပြီးတော့ပေါ့နော်။ပြောပြီးတော့တောင်းနေ။အဲ့ဒီမှာဘာတွေရလဲဆိုတော့သူကဒေါ်လာနဲ့ရ။အဲ့လိုနေထားမျိုး။နောက်တစ်ခုဘယ်ကနေရလဲဆိုတော့ကျွန်တော်ဝယ်ရေးလုပ်ငန်းတွေရ။အဲ့ဝယ်ယူလုပ်ငန်းတွေကဘယ်လိုရလဲဆိုတော့ကျွန်တော်ခဏခဏပြောနေတယ်လို့ဂျင်းအစင်းစင်းထဲ့တာပေါ့နော်ဂျင်းအစင်းစင်းထဲ့တယ်အဲ့အဲ့လိုမျိုးကန်တာတွေကရတယ်နောက်ဆက်သွယ်ရေးအပူပစ္စည်းတွေဝယ်ရင်ရတယ်အဲ့ဒီကနေရတယ်ပေါ့နော်နောက် transmission အတွက်ပစ္စည်းတွေဝယ်ရင်လည်းရတယ်နောက်တစ်ခါ network company တွေကနေလည်းပစ္စည်းဝယ်ရင်ရတယ်အဲ့လိုဝယ်ယူရေးကိစ္စမျိုးတွေကတော့အများကြီးပဲသူကဆက်သွယ်ရေးဒီဆက်သွယ်ရေးရဲ့ကုန်ရက်ကြီးတစ်ခုလုံးရဲ့လုပ်ငန်းဆောင်တာတွေမှာလိုအပ်တဲ့သွန်ရစုတွေပေါ်မှာပတ်စံတွေအများကြီးရတယ်အဲ့ကောင်အဲ့လိုမျိုးเนาะဆက်သွယ်ရေးတက်ကောင်ပတ်စံရှာတဲ့အလုပ်ပဲလုပ်ဆက်သွယ်ရေးတက်ကောင်เนี่ยချမ်းသာတယ်ချမ်းသာတယ်ကျွန်တော်တို့အခုဘိုးကြီးအဆင့်ဆို3သိန်းလားမသိပါဘူးเนาะထားပါ3သိန်းပဲထားပါအောင်3သိန်းကိုကျွန်တော်တို့ထောက်ပံ့ခြင်း6,000ထည့်ပေါင်းလိုက်3သိန်း6,000ပေါ့เนาะဒီကောင်นี่အလားစားအဲ့ဒါပဲရှိတယ်ဒါပေမဲ့သူတို့သားသမီးတွေကိုတကယ်ဈေးကြီးပါလားဆိုပြီး private အကြောင်းတွေမှာထားနိုင်တယ်เนาะအဲ့ဒါနေနေပြီးတော့ကောင်နေနေပြီးတော့ကောင်နေစိတ်ယုံနေဆက်သွယ်ရေးရကောင်နေအဲ့လိုနေတာမျိုးတွေရှိတယ်เนาะအပစံဘလောက်ရလဲခင်ဗျားတို့တွက်ကြည့်ပေါ့နော်အဲ့တော့ ferry ကနေတစ်လားတစ်လားကို3,600လောက်ကုန်တဲ့အနေအထားမျိုးရှိတယ်အဲ့အဲ့လိုကောင်မျိုးတွေအဲ့တော့ဒါကပ်တိန်အဆင့်ပဲရှိသေးတယ်နော်ဘူကြီးအဆင့်ပဲရှိသေးတယ်ကျန်တဲ့အဆင့်တွေပြောမနေနဲ့ခင်ဗျာဆက်သွယ်ရေးကရစရာပစံတွေအများကြီးပဲအဲ့ဒီလိုမျိုးပေါ့နော်အဲ့တော့နောက်တစ်ခုပါလဲဆိုတော့ကျွန်တော်တို့ဒီဆက်သွယ်ရေးညွှန်ကြားရေးဦးစီးဌာနဆိုရှိတယ်စာညာနာပေါ့နော်စာညာနာအဲ့ဒီမှာထိုင်နေဒုဝင်ကြီးကဒုဝင်ကြီးကကျွန်တော်တို့ဒီကက်ကဆက်ကနေတွားတဲ့ကောင်အဲ့ဒီကလည်းပတ်စံတွေရတယ်အ
အဲ့ဒီကဘယ်လိုရလဲဆိုတော့ကျွန်တော်တို့ဒီ operator တွေကဗျာစာညာနာနဲ့ကင်းလို့မရဘူးစာညာနာနဲ့ကင်းလို့မရဘူးကျွန်တော်တို့တစ်ခုခုကတော့ စတဲ့မှာဒေတာစင်တာဆိုတာရှိတယ်အဲ့ဒီဒေတာစင်တာကကျွန်တော်တို့ဥပ္ပါထားပါဗျာဇေဒီကြီးဗျာเนาะကျွန်တော်အဲ့ဒီတေချာမခေါ်တော့ဘူးเนาะအဲ့ဒီဇေဒီကြီးရဲ့နားမှာအဲ့ဇေဒီနားမှာဒေတာစင်တာဆိုတာရှိတယ်အဲ့ဖျားပေးမှာပေါ့เนาะအဲ့မှာဆက်သွယ်ရန်နေရာတက်ရှိအဲ့ဆက်သွယ်ရန်နေရာတက်ထဲမှာဒေတာစင်တာရှိတယ်အဲ့ဒီဒေတာစင်တာကိုဘယ်သူကကင်တာလဲဆိုတော့အဲခုနကကျွန်တော်ပြောတဲ့စာ
အဲ့ဒီရမင်းထုံးတော့ကိုင်အဲ့ဒါညမတနိုင်ငံလုံးရဲ့စက်သွေးကွန်ရက်ကိုထိန်းချုပ်ထားတာအဲ့ဒီတက်ဆန်တာအဲ့ဒီမှာအာဒီကကြနော်အဲ့ဖျားပေးပါဗျာဖျားပေးမှာစက်သွေးရန်နေရာတက်စီအဲ့ဒီကနေပြီးတော့မှကျွန်တော်တို့ညမတနိုင်ငံလုံးမှာရှိတဲ့ ကျွန်တော်မိတ်ဆွေတွေလားပူတူရအနေနဲ့ပြောပြတာပါเนาะဒီကောင်းนี่ပေးရရလဲပတ်စံนี่ပေးရရလဲဒီကောင်းนี่ကဘယ်လိုကောင်းမျိုးတွေတော့ဒါလေးတွေသိရအောင်ဒါမိတ်ဆွေတွေကိုမျှဝေခြင်းဖြစ်ပါတယ်အလားတူပဲကျွန်တော်ဒီကျွန်တော်တို့တော်လိုင်းနဲ့ပတ်သက်ပြီးတော့မှတခြားပေါ့เนาะစီဒီယံပူကြီးတွေကိုကျွန်တော်မေးကြည့်တယ်ရှေ့လာအလားလာပေါ့เนาะအခုရှမ်းမြောက်မှာကျွန်တော်လာရှိုးအဲကျွန်တော်အမ်အန်ဒီ
เมจิเนี่ยเมจิเนี่ยย่าละเนี่ยอัจฉะละนี่ดิอะคูซีเรียนဝင်ท้าเนี่ยอย่าชิจีเนี่ยอย่าชิจีเนี่ยอย่าชิเนี่ยเปล่าเนี่ยสกาลีริสุซีပြီးတော့ကျွန်တော်မိတ်ဆွေကိုကျွန်တော်တင်ပြပါမယ်เนาะအဲ့တော့နိုင်ငံရေးခံစစ်အနေနဲ့တဲ့အဲ့တော့တိုက်ခိုက်တဲ့ညီနောင်သုံးဖွဲ့ကိုစန့်ကျင်ဆန္ဒပြတာတွေစကားစထောက်ခံပွဲတွေစလုပ်လာပါပြီတဲ့ဒါတော့မှအခုနေပြီးတော့ねရန်ကုန်ပဲလုံနိုင်နေတဲ့မန္တ
အဲ့လိုမျိုးရေးမှိုင်းတိုင်းမှုတွေနောက်ပိုင်းမှာတဲ့ကိုကံပဲဖြစ်ဖြစ်ပလောင်ပဲဖြစ်ဖြစ်ကျွန်တော်ကချင်ပဲဖြစ်ဖြစ်စသဖြင့်မို့ကျွန်တော်တိုင်းသားတွေကအဲဒီတိုင်းသားတွေကနေပြီးတော့မှာပမာပနေရောက်ကိုတက်လိုက်ပါပြီပမာတွေကိုနှိမ့်ထုတ်နေပါပြီပမာမာလေးကိုဝိုင်းပရင်းချင်းမှာစသဖြင့်နဲ့သူကဒီတရင်အတုတွေနဲ့စိုက်ဝါးတွေကိုအဲမြန်မြန်ဆိုင်ဆိုင်ထည့်လာနိုင်တယ်လို့မြင်နေ
အန်တာနက်ဖြစ်နေတာတွေ့ရတိုင်းပဲတူကအဆက်မရှိရာအဆက်ရှိရာမဟုတ်တော့တဲ့เนาะအရန်ပြောလိုက်ရင်ねပြန်အောက်ကျမှာပဲတဲ့เนาะပြန်တေဟုတ်ပြန်အောက်ကျမှာပဲဘောเนาะထိုင်းကလည်းမနေ့ကယူကဝဲအတွက်လိုအပ်တာတွေကိုညီပေးမယ်သူပြောတော့တဲ့ပြေးကတ်ထားတဲ့သဘောတွေ့ရတယ်တဲ့ဂျန်နာကဘင်္ဂလားတဲ့ဘင်္ဂလားလည်းတူကတူအစင်မပြေဘူးတဲ့เนาะကျောင်းသားတွေတင်ထားတဲ့ကြားပြအစိုးရဝန်ကြီးချုပ်
ပြောရဲတော့ဘူးတဲ့เนาะဒါတော်တော်အောက်တန်းကြပြီးပတ်ဆက်တဲ့အကျန်းတဲ့စစ်တလင်းဖြစ်သွားရင်သူတို့ကကမ္ဘောဒီးယားပြေးမယ်တဲ့ကမ္ဘောဒီးယားပြေးမယ်လို့ဟိုတော်တော်တော့အဲဟွန်ဆန်နဲ့ဥက္ကုကူလိုင်းနဲ့တွားတွေ့တဲ့အချိန်မှာပြောထားတဲ့စကားတွေကပေါက်ကြားလာတယ်အဲ့ဒါကကိုရှယ်လေးတို့ဘာလို့ဘက်ကနေပေါက်ကြားလာတဲ့စကားတွေရှိရောဒီကောင်ကမ္ဘောဒီးယားကိုပြေးဖို့အတွက်တွားပြီးတော့မှဟွ
ပြီးတော့ပြန်လှုပ်ပြီးတဲ့ညှိနှိုင်းမှုအကွက်ကြတော့အရန်ကိုနောက်ကျသွားပါပြီတဲ့ဒါဒီကွက်ရွှေလို့မလွယ်တော့ဘူးလို့သုံးသက်တာပေါ့နော်အရာရှိတွေကတော့သူ့ဘာသာသူတဲ့ထင်ရမြင်ရတဲ့အကွက်ရွှေရင်အကွက်ပိတ်မိနေတဲ့သဘောတဲ့နော်ကွက်ကုန်သွားတဲ့သဘောလို့ပဲထင်ပါတယ်တဲ့နောက်ဆုံးချိန်ထိတဲ့သူမထီသေးသေးအကုန်ချနေသွားပါပဲမြောင်းလာရသူ့ကိုယ်သူသူ့ကိုမထီသေးသေးသူကတော့အကုန်လုံးကို ชาเน้นตัวมาเลยสุดแล้วตัวမျိုးต้งตัดท่าเลยไม้ไม้กังๆนี่ชอกลงออกมาเว้ยเนาะด่าတော့ไม่เอาล่ะชิชอกลงไปไอ้หลุดนี่บ่เปียเออนัมเบอร์1นี่เนี่ยตัวซีเยขันเซนอนีเนี่ยแหละอะคูเนี่ยยาละคะโคลันโคลันโกไลยงตัดတွင်เนี่ยเอ็นอาผิดท่าตาတွေ့ရတယ်တဲ့ตัวอ่ะลาชูก็นี่ตองบัดเต่ได้มาရှိတယ်ဆိုတော့တဲ့จ้ามาก็ SSPP SSA
SSA 1 high နဲ့ RCSS SSA လို့ရှိကြဆိုတော့ ပြီးတော့ mine က SSPB ထိန်းထားတယ်အဲ့ဒီနားက mine ရှုယတနာမျိုးကိုတိမ်းပါလေတူကြောက်နေတယ်တူတယ်ကြိုးကာထားတဲ့သဘောပေါ့တဲ့အဲ့တော့စုပေါင်းဆက်ပေါင်းတက်တွေဆိုတော့လာချရင်အလံပြူတော်ကြိုပြီးတော့မှချုပ်ထားလောက်ပါတယ်တဲ့ဒါရလာခောက်အင်အားတိုးတာနဲ့ပတ်သက်ပြီးသုံးသက်ထားတာ MND နဲ့ DNL တို့ကိုတဲ့လာရှုနောင်ရှုကြောက်မဲလောက်မှာပဲခြံခဲ့ပြီး BBL MD1 PDF တွေပဲ mine တိုင်းကပြင်ဦးလင် လဘခ လာသိမ့်မဲ့ထင်ထားတော့အဲ့ဒီနေရာတွေမှာထုံးစံအတိုင်းနဲ့ဖျိုးဖျဲခံစစ်ကိုတဲ့ပြင်ဆင်ထားမှလို့ထင်ပါတယ်ဖျိုးဖျဲခံစစ်ပေါ့ဖြစ်တယ်လို့ဟုတ်တယ်ဗျနော်တကူလုပ်ပြီဆိုလို့ရှိရင်အဲ့လိုဖျိုးဖျဲလောက်တာတဲ့ဘယ်လိုပြောရမလဲလက်လက်တန်းလောက်တာပေါ့ဗျလက်တန်းလောက်တာသူတို့မှာဗျဟိုကမရှိဘူးစီမံချက်ကောင်းကောင်းမရှိဘူးမြောက်ပိုင်းဖွဲ့တွေအနေနဲ့တော်လိုင်း ပူပေါင်းဖွဲ့တွေကလည်းကြောက်မဲအထွတ်မရေအဆက်လောက်ကနေတောက်လျှောက်ပုံမှန်တိုက်စစ်လေးနဲ့ထိန်းထားပြီးတဲ့လက်ရှိသိမ့်ပိုက်ထားတဲ့မျိုးတွေကိုအုပ်ချုပ်ရေးတိစောက်တာနဲ့အတူတဲ့ခဏနားပြီးတော့လူရင်ကလက်နက်အင်အားပြန်စုဆောင်လောက်တယ်လို့မြင်ပါတယ်တဲ့ခမန်းတလလောက်ပေါ့တဲ့ဒါပေမဲ့အချိန်မီးစကားစားဘက်ကအချိန်နေပုံမူတည်ပြီးအပြောင်းလဲတော့ဖြစ်သွားနိုင်ပါတယ်တဲ့နော်အဲ့ရခိုင်ကဒါရခ
အင်အားယုံနေတဲ့အတွက်နောက်ဘက်ကအန်ကိုဝင်မဆောက်နိုင်သေးပဲစောင့်ဆိုင်းနေတာဖြစ်နေလောက်မယ်ထင်ပါတယ်တဲ့အဲ့တော့မြေကြီးနာမဘာခါကတော့အချိန်ကြီးသတင်းကောင်းကြီးကြားရလာနိုင်ပါတယ်တဲ့သူတို့ကတော့အခုပြောနေတဲ့နေရာတွေလောက်ခံစစ်ပြန်ထားလောက်ပါတယ်တဲ့အဲ့တော့နိုင်ငံကြီးတိုက်စစ်တဲ့ဒါဟိုဘက်ကတော့နော်ထရေထူးတော့မရှိပါဘူးတဲ့အပေါ်မှာပြောထားသလိုပဲအောက်လုံးတွေရှေ့ဆက်ရှေ့အကွက်
Sharugu, a ten winny kainari, Jugo will, Mapipi on the be top of Sharari, where Lodo Mavare, or see ye die cigar, eh? Natong, Dito Yan Nikon, a sa wine, a brama wine negare, Kanziga sa like that, a cooted dicey sura, sour tail, a shivar or eight. Do a miazon, lone nine lucian, eauri, tainare, muribo, bonje, Yabama, you are in Mishura Laube. Sorry, a Yabama, you are in Mishura Laube. Lone nine no mavare, darong, a cook, a yamale, two to. Bongjin lava, eat it, no. Daro, a general CDN Yashi, don't the cherry, no. Ali, general Lamido, baby Roma, don't the people, oh, Chini Blue, she, general Pidu, general Miawi, general Asi Roma, general Lamida, Lady Charlie, general Boo, Jan Yibi, Boobie Bar, Ali, general Missu, general Miawi, da, sit that here, a Yashi, cool, and don't that hurry, don't the chip, chibare. Okay, now that the end of Kugaro, sit down, you want. Sit down, you want, sitting you, Mapsimini, Losong Yama, Luta. Can you got Biobare? Second, see it, see Yonjoshi and Nibido, see you two popo solution, cha cha jarre. Sit down, you one. Mare, sissing you, Mapimini, low song yama, chetelu, can you muta, see you, can you yet tamahang, ah? Bioy, so when she do boom, muji, socle, you got Biobare, you know? All right, sit down, you one. Sissing you got a lame po. Da. Can you tamah tit tongaru, sepo for some mushi yalu tapi get it? Obey and make one male, no? Biogera, general Jadi Gayavare, Aro General Tau Mine, Kayin Bagaro, Loshamuri, Shila, Nine de Luro, Don de Yarevo, not Loshamuri, Shila, and Loshala, Ligam, no? Loshavam, Loshame Lule Titayavare, no? Loshame Lule Titayavare, Allow Bebo, no? Loshamava, no? Gentine Male, Alagani Niram Hobo, no? ตอนนี้ก็เราจะเนาะยะคันปีเนี่ยเดือนมาบาดายดูมิวิจัมปะวารามะกองมะทองลานายอ่ะ6โมงเมย์เนาะเราเอกานี่อติปีบาระเนาะเราจะคันปีเนี่ยมาบาดายดูมิวิจัมปะวารามะกองมะทองลานายด้วยจัมปะตะมามะเนี่ยจัมปะอภ่อยไดงกูไต่ไข่6โมงตัวมาเลยสุดแล้วอาจารย์กูอะไรก็ตัดตัวเอกคนเนี่ยนี่เนาะ2024นี่2024กูนี่ออกัสต์ละคนเนี่ยนี่มาทุบเปลี่ยนไล่บาดีก็อาสารู้บ่รู้เนาะมุสลิมซงยอดดีกูด่าอมิเปียช6โมงมาบ่เปีย สารอชื่อเอ้พะมาเปียเราเนาะอ่อจนวิดีโอเล็กจิได้อะไรบ่เนาะวิดีโอเล็กจิได้แล้วสิทธิ์ดิเนี่ยมีตาสุดิดาเปลี่ยนจ้าอยู่บ่เนาะตรุเปลี่ยนลบไปได้บ่อ่อเปลี่ยนลบไปได้แล้วดิเปลี่ยนลบไปได้อปอมาบดุมาอตันบ่ถั่วบ่ลาบดุมาอตันถั่วบ่ลาบสุดากะเหมี่ยวไปตรงอ่ะเหมี่ยวไปพี่โดมาอะคูดิบัวฤดิกูบดุฤดิแก่เต็มมาเราดิบัวฤดิกูบดุฤดิแก่เต็มมาเราดาดาเมงงทุ่งเสียเนาะ
Miao bi luang lo, ah cha ha, lo ha, miao bi de, aku di bawah ni bu, berdua ke de maro. Ah lobby di lobby di, cina lobby di ubi aja nama, no? Lobby di ubi aja nama. Lobby ngapa cian ni dega? Aku tru pelar eh kisahu, tiaw mat terjang terbahagam ya, no? Ida pobi aja masih bu, no? Tru kuni kuzi kuni kezai ni acha tahu, dah meong lain utai tu nuzul lain, madu ya bu, no? Aduh ni tamu si de, aduh ni tamu si de. Sesuatu yang lain ni, tapi yang kau tahu ni ni oh, di situ pun, ni dah suhu ni, biar ni lekan sah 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 malah. Terus blue season, sorry, terus blue season bimaro. Hari season ada yang kau ni, no? Ada tu. Nampai macam ni ni, di pemilu yang masih ada ni, sebenarnya ni dah suhu ni, jodoh ni orang tuh tahu lu ada, no? Aku share tahu ni, biar saya lihat. Aku share tahu ni, aku kuki ame ni dah suhu ni. Lu sesama, lain kan bu mata thamala, thamala, ni tau mala, thamai dijarah ni tau mala, sedaya tau thamai, ni tau mala, no, jangan aku double ni double piang, no, air mida zoom itu, mida zoom ni leya, air leya mah tau yang orang mah tiwar, alu tiwar le, lenda kain mida ya, tu dah ni aku, tu aku jauh, tu mai mah orang tanya ya biro mah. Lo doa re, no? Dada bomar iya gua kat dinner, no? Aro, ayi mewu demi gua perlu sosial mal, ayi mewu demi bawa pari pi doa itu. Dari bo biar mian ibu dia re, no? Ibu dia re mian itu ram, mian online dua ro, oh. Terus kucing orang perlu segala urusan ibu awak mau mati ro, no? Ibu je nak apa lagi? Di mida tu ada ibu ni, mampir tiri, setakat he mah sini tiri, mida tu gua ni tipis sini, oh, kau kau tengah la jude ni. Nampunlah yudin ni, no, araga di cima terus tu ada kunci kong tiap si de, no, araja di dalam manager orang ni lupa orang, tapi dia sahur mumi ajar ni, no, sahur mumi ajar orang mama tu tahu, tama mama sengaja, no, tenar beli de, no, billion billion ni ya, buat tau cie, no, kami ada buat ni orang di mana, sebaya tani bi, hujan, kalau Sixing ye bukan, ah, tone ni, luya supaya tak, terus mah kuku ya me, aku ya me bukan. Tali biasa je nama, no, atau tali utengan lah utengan ni, nampai mah si ni de, no, aku, tadi ni umat dia deh de, mida zoom ni, kemarau setat ya, jalan ni ni kemarau terjaro, no, terjaro. Di dalam ni luya no, kemarau buat dia lima, dah be, buat dia lima, no, meyang ni bawa dalu meyang lo, tenang kan, no, aku kemarau cuci, bawa mari oni lo, kemarau meyang ni, udah ni apa? Tahukan mulai lalu, lu lawsi lulu, lu lawsi lulu. Kalau mah boh, kena alat degil. Lu nak kau biar ali, lu nak la sana biar dia. Kali orang sini biar ali. Degil tahukan ni lulu, kalau mah boh, kena. Oh ni jenis kalau mah boh. Oh ini sana biar buat itu, cilai dia, no? Sana biar buat live pihon mah. Kalau belum yang si lulu, nampak degree time dia je ni, no? Jangan lu tolong itu pun dia semua tarik je ni. Tai tai show ni, meja lah ya, pun ya, no? Tai tai show ni. Ailu ni tamu, orang tidur mewu mida suri, tidur bawa mewu ni, kami ada macam buat ni, di sini ni senja jaro, senja ni sombia cah, mian cah, no aku tu pion ni mandiri, no media ni di laro me, wah caw mewu ni tu caw suru pion ni jari, pelan jauh lama so, tu lu orang lama ni tu pion ni, pion ni, ail lama ni dah macam lama be, no dah tu lu teringat larau, ail lama ni dah lama be, no kami ada makan ni mewu, makan ni mewu, wah ni pion ni dah le, tai kai le kau ni, no lunge ni, no. Tanda mama ni, kami ada uji umar ni, kami ada sedar yang masih ni lekang. Mawar juga sahwi, sedar ni ada lekang. Mana yang u? Ada di rumah ni, kami ada jauh tu ada. Tadi tu biasa ni apa, no? Ada bomar ni ada oni jari ya, oni jari. Yo, mana dia? Itu si? Mana ye? Sila, mana tahun sekali? Boleh uni. ช่างยามนั่นเราคิดดูเสร็จแล้วไม่ได้เลยนะเดี๋ยวได้ไปคุกคือยังยังมีอยู่เนี่ยว่าบอกจริงว่ามาสิบปีแล้วพี่เอ้ยอ่ะลงยังมีอำนาจว่าพี่ยี่สิบปีที่จำเป็นเอ้ยเนาะจำเป็นมีสูบบ้องอีกบ่ยังมีอำนาจว่าพี่ยังมีอำนาจว่าพี่ที่ว่าบอกอยู่ว่าพี่ทำดีนี้สูบลูกเสียงเลี้ยงมีพี่ว่าอยู่อ่ะคุณที่กันเนี่ยดาวเดือนเดียวเนี่ยเช่นมันเนี่ย Bono, dah pernah tahu je, cuma naik wayang cebok.
ဘောဘောရွာပတ္တဆာပြည်သူစစ်တေဟိုဟာဟိုဒီအချမ်းဖက်အုပ်စုကနေမှာလက်ရှိလက်နဲ့ချခိုင်းနေပါတယ်အာအချမှာဟိုဒီလူချင်းခုတော့လက်တွေဦးစင်းဘုံဘုံတပြို့လို့လက်နဲ့ချခိုင်းနေပြီဖေရတဲ့အင်းဦးစင်းကတော့ပြောလိုက်ပါတယ်လက်နဲ့ချရင်လည်းဒကာကြီးတို့တက်မှာပဲလို့လက်နဲ့ချဒကာကြီးတို့လူမြင်ကောင်းရေတိုက်ပြမယ်ဘာတိုက်ပြမယ်ရေတိုက်ပြပြီဒကာကြီးတို့တွေ့ရတော့သူတက်ပြမှာပဲလို့အင်းအဲ့
ပေးနေတာမမြင်ဘူးလားเนาะမကောင်းမွန်ထားတာလည်းမမြင်ဘူးလားမြင်မြင်ကြီးနဲ့ပေါက်လို့ပဲစားအောက်တန်းစားစကားတွေဒါပြောတာเนาะเนาะမမြင်ဘူးလားမင်းအဲ့ပြည်သူစစ်တွေပြည်သူစစ်တွေခင်ဗျားတို့ဒီအချိန်မှာလက်နက်တွေချတော့เนาะလက်နက်တွေချတော့ဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့လို့ငမြောင်းငချောက်ပြည်သူစစ်ရွာမပြောနဲ့เนาะအစုံအစုံများအစုံများတိုင်းစစ်ဌာနကြိုကြီးပြလက်နက်တွေအစုံများเนาะအတွဲလိုက် drone တွေရောအမြောက်တွေရောတန်ကြပ်ကားတွေရောလေရင်တွေရောဗျာအစုံများရှိတာတော့မခံနိုင်ဘူးခင်ဗျားတို့ငမြောင်းငချောက်ပြည်သူစစ်အားကိုဗာလဲမိဂျုံပေါင်းပြတ်တဲ့နဲ့ငါတို့သွားမရှင်နဲ့မရတော့ဘူးအဲ့ဒါပြည်သူစစ်တွေပြည်သူစစ်တွေခင်ဗျားတို့မသိနားမလဲလို့ပြည်သူစစ်လုတ်ခဲ့ပြီးရင်လည်းလက်နက်ချတော့လာတိုက်ပြည်သူလက်နက်ချတော့ခင်ဗျားတို့ကိုအဲ့ပေါက်ကိုတော်တို့ဗာတို့ကနော်ငါပေါက်တို့ဗာတို့ခင်ဗျားအခန်းထဲကနေမြောက်ပေးနေတာတကယ်တမ်းကခင်ဗျားတို့လည်းပြည်သူပဲခင်ဗျားတို့လည်းအသက်ရှိတယ်ဟောဒီကောင်လေးကကြုံဝင်နေပြီဒီကောင်လေးကနှုတ်လို့မရတော့ဘူးဟောခင်ဗျားတို့ကဒီအချိန်မှာအခွင့်အရေးကောင်းမယ်လက်နက်ချလိုက်တာအကောင်းဆုံးပဲမနိုင်ဘူးခင်ဗျားတို့ခင်ဗျားတို့လည်းငမြောင်းငချောက်ပြည်သူစစ်စခန်းမပြောနဲ့ဟောလာရမခလို့တိုင်းစစ်ဌာနချုပ်ကြီးတော်မှမရဘူးခင်ဗျားတို့မနိုင်ဘူးနော်ဘာစစ်ကူမှလည်းမပေးနိုင်ဘူးနော်အဲ့ရမခကိုလာလဲစစ်ကူမှန်းကလည်းတွားတာပဲကြွားတာပဲပေးတဲ့စစ်ကူကြတော့လေခင်ဗျားဘာအင်အားမှမရှိဘူးနော်လောက်လောက်လာလာမဟုတ်ဘူးမပေးနိုင်ဘူးလောက်လောက်လာလာမပေးနိုင်ဘူးအဲ့တော့ဖြတ်တိုက်ခံရတယ်ကုန်တာပဲအဲ့တော့အဲ့လိုလာရှိုးမျိုးလာရှိုးလို့တိုင်းစစ်ဌာနချုပ်ကြီးတော်မှကောင်းကောင်းမကယ်တင်နိုင်တဲ့ကောင်တွေကခင်ဗျားတို့လိုငမြောင်ငချောက်မိဂျုံမောင်းပြတ်တနတ်ကင်နာတဲ့ပြည်သူစစ်ကိုတန်ဖိုးထားပြီးတော့မှခင်ဗျားစစ်တီတွေလွတ်မဲ့ထင်လားငါယူနေလို့ပဲအဲ့လိုထင်တော့နော်မလွတ်ဘူးတော့တည်လိမ့်မယ်အဲ့တော့လက်နဲ့ချလိုက်တော့အဲ့ဒါအကောင်းဆုံးပဲနော်ဒီငပောက်ပြောတာရှောက်မယုံနဲ့စကူတူလည်းပြန်ပြောတယ်ရှင်ပြားတယ်စကူလာတာလဲတမနေ့ကတနေ့ကလည်းလာတာခုထိကိုမရောက်သေးဘူးပြားတဲ့အဲ့တော့ဦးစင်းပြောချင်တာကဝက်ဘုတ်ပြောပါတ္တဆာပြည့်စုံစေပါဘူးလိုအပ်ထားများကိုဖြည့်ဆည်းပေးပြီလေရင်နဲ့ဖြည့်ပေးပြီပတ်ဝန်းကျင်ကိုခင်ဗျားတို့ထိရောက်စွာစကူပေးပါမကွေးတိုင်းဝန်ကြီးချုပ်မကွေးတိုင်းစစ်ဌာနချုပ်ဒီအခုကူတမတရားတစ်တို့လုံးစောစရာရှိအောင်လုပ်ပြပါဒီခင်ဗျားတို့လာရှိုးနဲ့ခင်ဗျားတို့လည်းမဆိုင်ဘူးဒီမန္တလေးဘက်ဒီခင်ဗျားဘက်တွေနဲ့မဆိုင်ဘူးကိုတိုင်းကိုထာနေကိုကိုနေရကိုရက်ကိုခင်ဗျားတို့ငင်းချောင်းလို့ပါအေးချောင်းလို့ပါသားရီလျှောက်ပြောနေရတော့တနိုင်ငံလုံးကရှိတဲ့တက်တွေကအကုန်ဖြန့်လာတာမန္တလေးကတက်တွေကဟိုရောက်လို့ရောက်နော်မကွေးကတက်တွေကဟိုရခိုင်ရောက်လို့ရောက်နော်ကချင်ရောက်လို့ရောက်တနိုင်ငံလုံးဖြန့်လာတာမဆိုင်ဘူးလို့မပြောနဲ့မန္တလေးကတက်တွေကမန္တလေးမှာမရှိဘူးအခုဗန်းလေးပတိန်ကြီးမှာရှိရတိတိချောက်တို့တိတိကိုတို့တိလာတိတိမှာပါနော်အဲ့ကြတဲ့ဘာမှတော့တိလာကချင်ပါအဲ့ကောင်ရင်နော်ကချင်ပါအင်အားမရှိဘူးနော်မင်းလူတွေကိုမတက်နဲ့နော်ခန်းထဲကနေထိုင်ပြီးမင်းလူတွေကိုတေအောင်မလုပ်နဲ့တေရင်းနဲ့မပို့နဲ့နော်အင်းတင်ကန်းဝတ်ထားပြီးမင်းလူတွေကိုတက်နေရထိုင်ပြီးတော့အကျန်းဖက်တွေကိုပြတ်သားစွာခင်ဗျားတို့ထိရောက်စွာချိန်မုံပေးပါဒီပတ်တဆာရဗီဒူစစ်တီအင်အားရှိမှသာလင်ကြွေရစနေဘုတ်တီတော်တော်များများကိုခင်ဗျားတို့ထိုက်တယ်လောက်ဆုံးမနိုင်မှရှိတယ်ပတ်တဆာတွေကိုမှခင်ဗျားတို့အာမပေးဘူးပဲနဲ့ဒီတိုင်းကြီးခင်ဗျားတို့ပြစ်ထားမယ်ဆိုလို့ရှိရင်တော့ပတ်တဆာကြွေရရှိတယ်များဟာတွေက PDF နဲ့ပူပေါင်းပြီးခင်ဗျားတို့ပြန်ချလိုက်မယ်ခင်ဗျားတို့အဲ့ဒါကိုသဘောပေါက်ရလားခုခင်ဗျားတို့ဒီဝဲဘုတ်ရွာကိုကူညီဖို့အတွက်အခွင့်အရေးတွေအများကြီးရတယ်နောက်မကူညီဘူးမလို့ထိတိကျကျလောက်ပေးပါထိတိကျကျခင်ဗျားတို့စစ်ကူကဝဲဘုတ်ရွာနဲ့ခင်ဗျားတို့ပခုတ်ကူနဲ့ဘလောက်မှမဝေးဘူးစစ်ကူကိုထိရောက်စွာပေးပါလောတဲ့ဟာမျိုးကိုချပေးပါဒါနေပြီးတော့လည်းမဆိုင်ဘူးမန္တလေးနဲ့လည်းမဆိုင်ဘူးစကိုင်းနဲ့လည်းမဆိုင်ဘူးမကွေးတိုင်းနဲ့ပဲဆိုင်တယ်မကွေးတိုင်းမှလည်းဒီအများကြီးရှိပါတယ်ဟာအဲ့တော့အများဆုံးစစ်ကူပေးပါအများဆုံးလုံးဆောင်ပေးပါဒီလောက်ကြီးခံတိုက်တဲ့တက်တီကိုခင်ဗျားတို့ကြည့်ပတ်တတ်စားဒီလောက်ကြီးတုံးလေးရဲ့ကြီးအင်းအမှန်မှဆိုတော့ခံတိုက်ပြီးတယ်အဲ့တော့လုံးဆောင်ပေးပါလို့ပောက်ကတော့မြေတားရဲ့ခံကြမှာလေဗျာနော်မကွေးတိုင်းမကွေးတိုင်းစစ်သားနာကျုပ်တို့မကွေးတိုင်းဝင်ကြီးကျုပ်တို့မကွေးတိုင်းသတ်နော်အဲ့မှာစစ်သားလည်းရှိတယ်ရဲလည်းရှိပါလေဗျပတ်တာစားတွေမကပါဘူးနော်အတူတူမှလည်းမိသားစုတွေနဲ့ပါထ
ထိုက်တယ်နာမလို့စုပူပေးလို့ထိုက်တယ်ဆိုတိုက်လိုက်ရလို့တို့တွေပေးဆက်လိုက်ရလက်နဲ့ချတယ်ဆိုတော့ရန်ကုန်ဒိခါကြတယ်နော်မလေးကွာအဲ့ဒါကဒီကဒီကလည်းနဲ့ချတယ်ချချရွာတွေကကူးဆက်လာမှာနော်ခင်ဗျားအဲ့ဒါတော့သဘောပေါက်ဖို့လိုတယ်ခွေအားဖြစ်ဖို့လိုတယ်ဒီချိန်မှာခင်ဗျားတို့ဒီပဒစာတွေကိုခင်ဗျားတို့ကမြန်လဲခဲပြေပုံစံမျိုးမလုပ်ကြနဲ့မြန်လဲခဲပြေပုံစံကိုပြစ်မထားပါနဲ့လို့
မကယ်တင်နိုင်တဲ့ဟာကွာเนาะမောင်ဟိုမိကျိုးမောင်ပြတ်တက်ကံမိတိုင်နေလေပြည်သူစစ်အေးမင်းတို့ကောင်းနေတော့เนาะလက်နဲ့မချရင်တော့မင်းတို့သေးမှာပဲသေးမှာပဲเนาะအဲ့တော့လက်နဲ့ချကွာလက်နဲ့ချကြเนาะလက်နဲ့မချရင်တော့သေးမှာပဲဟုတ်ပြီလားเนาะအဲ့တော့အခန်းထဲရတယ်ပြီးတော့ငပေါက်ထိုင်ပြောသမျှမင်းတို့ယုံမနေနဲ့เนาะယုံမနေနဲ့ဟုတ်လားဒီကောင်ကဘာမှမဖြစ်ဘူးเนาะသူကခန်းထဲမှာထိုင်နေတာလက်တ
ဒီမိသားစုဆက်လေးအင်းပေါ်ကြည့်စရာမရှိတော့အနေကျုပ်လာအဲ့တော့စောစောစီးစီးဒါလက်လက်ချပြီးတော့မှအလင်းဝင်ကြတော့ဒါပဲပြောချင်တယ်เนาะအဲ့ဒါဆိုရင်တော့အသက်ရှင်မယ်မဟုတ်ရင်တော့မရဏလမ်းရမယ်ရှိပါမယ်เนาะโอเคပါကျွန်တော်ရဲ့တင်ဆက်မှုကဒီနေ့တော်တော့ပဲအားလုံးကျေးဇူးများတင်ပါတယ်